ရန်ကုန်ကလေးဆေးရုံကြီးရေရန်ကုန်ဆေးရုံကြီးညာဥက္ကလာပြည်သူဆေးရုံကြီးရေမန္တလေးဆေးရုံကြီးရေမန္တလေးကရင်ငါးငါးဆယ်ကလေးဆေးရုံလေနောက်တစ်ခုကမကွေးကလေးဆေးမကွေးဆေးရုံကလေးကူတာဌာနလေးမှာအဲ့ဒီ၆နေရာလေးမှာအသက်၁၈နှစ်အောက်အမျိုးအစားတက်စီဂျိုကလေးတွေအတွက်ကျွန်မခုနပြောနေတဲ့ ဒီလိုနေရာ၆နေရာလုံးမှာဆက်သွယ်ပြီးကိုယ်တိုင်သွားရင်ပဲဖြစ်ဖြစ်ဒီဖုန်းနံပါတ်ကိုဆက်သွယ်ပြီးပဲဖြစ်ဖြစ်ဒီလိုဆေးအခမဲ့တွေအကုန်လုံးကိုရယူနိုင်ပါတယ်အခုကျွန်မပြောတဲ့အမျိုးအစားတက်ကလေးစီဂျိုအသက် ဆက်ရှင်နှစ်အောက်တွဲကျမတို့ဘာလီပန့်ပိုးပေးနိုင်လဲဆိုရင်ခုနပြောနေတဲ့မက်ဒီကယ်ဆပ်ပလိုက်လို့ခေါ်တဲ့ဒိုင်ဘီတစ်ဖက်မလီကဲမ့်လို့ခေါ်တဲ့ဒိုင်ဘီတစ်ဖက်မလီကဲမ့်မှာတခြားစီဂျိုဖြစ်ွားနေတဲ့ကလေးလေးတွေမိသားစုတွေနဲ့အတွေ့အကြုံချင်းဖလှယ်ရအောင်နေ့စဉ်ဘဝမှာဘယ်လိုရှင်သန်ပြီးပျော်ပျော်ရွှင်ရွှင်ပုံမှန်နေထိုင်ရမလဲဆိုတဲ့အကြောင်းအရာတွေအားလုံးကိုပါက
CFM, caring for well-being.